မြန်မာနွေဦးခရိုနီကယ်စက်တင်ဘာ24မြင်ကွင်စစ်ဘေးအပေါ်ထပ်ဆင့်ကြောက်ရွံ့နိုင်တဲ့အငတ်ပီးတည်တံ့ချမှတ်ခံထားရသူတွေတကယ်စီရင်နိုင်ကြရှိလွန်ခဲ့တဲ့3နှစ်ကျော်ကစလို့ပြည်တွင်းလက်နက်ကိုင်ပဋိပက္ခတွေပြန်လည်စတင်လာခဲ့ပြီးစစ်မှတ်ဖြစ်ပွားမှုတွေပုံမူကျယ်ပြန့်တဲ့နယ်မြေဒေသတွေမှာဖြစ်ပွားတာစစ်ပွဲကြောင့်ထိခိုက်ပျက်စီးမှုနဲ့အရက်သားအသက်သေးဆုံးမှုတွေကလည်းဘယ်တုန်းကနဲ့မှမတူလောက်အောင်အရေးထွက်များပြားသလိုပျက်စီးဆုံးရှုံးမှုပမာဏဆုံးရှုံးပျက်စီးသွားတဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကရေထွက်မှတ်တမ်းတင်ဖို့မစွမ်းသာတဲ့အခြေအနေလေးဖြစ်ပါတယ်အရင်ဆယ်စုနှစ်တွေတုန်းကဖြစ်ပွားတဲ့ပြည်တွင်းစစ်ပွဲတွေနဲ့မတူဘဲအခုတစ်ကြိမ်ဖြစ်ပွားတဲ့စစ်ပွဲတွေက6တွေ့ရာသီပွင့်လင်းရာသီကြမှာတိုက်ခိုက်ကြတာမျိုးမဟုတ်တော့ဘဲတစ်နှစ်ပတ်လုံးဇက်တိုက်ဆူတယ်လို့ဖြစ်ပွားနေတာပိတ်ဆို့ဖြတ်တောက်ခံရတာတွေတနေ့နဲ့တနေ့ကုန်စည်တည်ယူမှုတွေမှာလက်နက်ကန်အဖွဲ့တွေရဲ့ကြီးလေးတဲ့အခွန်အခောက်တွေကရိတ်ခါနဲ့အခြေခံစားတောက်ကုန်လူသုံးကုန်တွေဈေးကြီးကြီးပေးဝယ်ကြရတာတွေကလူထုတွေကိုအဆိုးရွားဆုံးအခက်အခဲအကျက်တဲတွေတဲ့တက်ဆင်းကြရောက်စေတာလည်းဖြစ်ပါတယ်ပြီးခဲ့တဲ့3နှစ်တာကာလရဲ့အဖြစ်အပျက်တွေကိုပြန်လည်လာကြည့်ရင်အဆိုးဆုံးရောက်ပြီလို့ထင်မှတ်နေချိန်မှာပဲထပ်မံဆိုးရွားတဲ့အခြေအနေမျိုးဖြစ်ရမျိုးတွေကြုံတွေ့ကြရတာဒုက္ခတွင်တဲ့တည့်ရပြီးတည့်ရကြဆင်းနေရတယ်လို့ပုံမနှိမ့်ကြလာတဲ့လူနေမှုအစဉ်အတန်းရိတ်ခါမလုံလောက်မှုစေဝါကုသမှုခံယူနိုင်ခြင်းမရှိတဲ့အနေအထားတွေကလေးတငယ်တွေပညာသင်ကြားခွင့်မရတဲ့အခြေအနေတွေလည်းကြုံတွေ့နေကြရတာဖြစ်ပါတယ်ဒီလိုအခြေအနေမှာထပ်မံကြုံတွေ့ကြရတာကတော့တဘာဝဘီအန်ဒီရဲ့ဖြစ်တဲ့ရေဘီအန်ဒီရဲ့ဖြစ်ပြီးဧရိယာအကျဉ်းဝန်းအဖြစ်ကျယ်ပြန့်စွာခံစားကြရတယ်လို့တနည်းတည့်ရမဟုတ်ပဲသတင်းပတ်ချီရေဘီအန်ဒီရဲ့ကြုံတွေ့နေကြရတာကြောင့်ရိတ်ခါပူလုံမှုမရှိမဲ့အရေးတနည်းအားဖြင့်အငတ်ဘေးလိုမျိုးမကြခင်လပိုင်းတွေအလွန်မှာကြုံတွေ့ကြရအောင်မဲ့အလားအလာတွေလည်းရှိနေတာဖြစ်ပါတယ်မြန်မာနိုင်ငံမန္တလေးတိုင်းပဲခူးတိုင်းနဲ့နေပြည်တော်ကောင်စီဧရိယာတွေဖြစ်တဲ့ပြမနာတက်ကုံရမဲသိန်းပျော်ပွဲဝမ်းတွင်ကြောက်စဲမြစ်သားတောင်ငူရီတာရှိအုတ်တွင်အဆရှိတဲ့ဒေသတွေမှာစိုက်ပျိုးမြေဧကပေါင်းတောင်းနဲ့တိန်းနဲ့ချီပျက်စီးခဲ့ကြရပြီးတော့စိုက်ပျိုးမြေတွေပေါ်နှုံးတွေဖုံးလွှမ်းသွားတဲ့အဖြစ်တွေကရေကြဆင်းသွားပေမဲ့စိုက်ပျိုးရေးချက်ချင်းပြန်လုပ်ဖို့မလွယ်တဲ့အခြေအနေမျိုးကြုံတွေ့နေကြရပြီဖြစ်ပါတယ်။စစ်ဘေးကနေရေဘေးနဲ့နောက်အကျိုးဆက်ဖြစ်တဲ့အငတ်ဘေးပါကြုံတွေ့နိုင်ကြည်တဖြည်းဖြည်းမြင့်တက်လာနေတာဖြစ်ပါတယ်။ခုရက်ပိုင်းထွက်ပေါ်နေတဲ့သတင်းတစ်ပုဒ်ကအလုံမြူနယ်မြို့ပတ်ရထားပေါ်မှာရထားရဲတွေကိုပြစ်ခတ်တပ်ဖြတ်မှုနဲ့တေတံချမှတ်ခံထားရသူ9ဦးကိုတေတံစီရင်မှုလုပ်ဆောင်မယ်ဆိုတဲ့သတင်းနဲ့ဖြစ်ပါတယ်။2022ခုနှစ်ဇူလိုင်လ23ရက်နေ့ကကိုစီရတော့ကိုချင်မီနဲ့အခြားနှစ်ဦးတို့ကိုတည်တံစီရင်ခဲ့ပြီးတဲ့နောက်နှစ်နှစ်ဝန်းကျင်အကြာမှာအခုလိုနောက်ထပ်တည်တံစီရင်မယ်ဆိုတဲ့သတင်းတွေပေါ်ထွက်လာတာဖြစ်ပါတယ်။ဒီသတင်းတွေကယခုသတင်းပတ်ထဲဆိုရှယ်မီဒီယာ Facebook စာမျက်နှာမှာစတင်ထွက်ပေါ်ခဲ့တာဖြစ်ပြီးတော့အင်းစိန်ထောင်မှာကျိုးစင်တွေပြင်ဆင်နေတယ်။တန်ရှင်းလုပ်နေတယ်ဆိုတဲ့ပြောဆိုမှုတွေကိုအခြေခံကရေးသားကြပြီးမဲ့သတင်းဌာနတွေအနေနဲ့လွတ်လပ်တဲ့သတင်းရင်းမြစ်တွေနဲ့တီးခြားအတည်ပြုနိုင်ခြင်းမရှိပါဘူး။စေကောင်စီရဲ့ဌာနဆိုင်ရာတွေအနေနဲ့တာဝန်ခံမှုပျောက်ဆုံးနေတဲ့အခုလိုကာလမှာဒီသတင်းတွေကိုအတိအပြုဖို့ခက်ခဲပြီးတော့လူအများစိတ်ဝင်စားကြတဲ့သတင်းကောင်းစင်မျိုးဖြစ်တဲ့ဒီဒန်စီရင်တော့မယ်ဆိုတဲ့သတင်းနဲ့စိတ်သက်စစ်စင်ရေဝါဒဖြန့်လှုပ်ဆောင်တာမျိုးလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒီဒန်စီရင်ခြင်းအရေးစကားနဲ့ပြောရင်ကြိုးပီးခြင်းဟာကြားသိရသူတွေအဖို့စိတ်နှလုံးကိုထိခိုက်စေတဲ့အကြောင်းအရာသတင်းကောင်းစင်ဖြစ်ပြီးတော့နိုင်ငံရေးအမှုတွေနဲ့တည်တံ့ချမှတ်ခံထားရတဲ့သူတွေရဲ့မိသားစုတွေအဖို့ရမှာတော့ဝန်နေကြည်ကိုယ်ဖွဲ့ကောင်းတဲ့သတင်းမကြားချင်းဆုံးသတင်းဖြစ်ပါလိမ့်မယ်။တစ်ဖက်မှာလည်းအခုလိုကြိုးပီးတဲ့ဖြစ်စဉ်မဟုတ်ဘဲဥပဒေမဲ့တပ်ဖြတ်မှုတွေစစ်ကောင်စီတပ်ဖွဲ့တွေစစ်ထောက်လှမ်းရေးရဲ့စစ်ကြောရေးတွေရဲစခန်းတွေမှာနေစဉ်နေပါဖြစ်ပျက်နေတယ်ဆိုတာလည်းပကတိတရားပဲဖြစ်ပါတယ်။ဒါပေမဲ့အဲ့လိုအဖြစ်ပျက်တွေကအများသိရှိခွင့်မရကြတာသူမဟုတ်ဖြစ်ပွားပြီးမှသိရှိကြရတာမို့လို့သတင်းမီဒီယာမှာစိတ်ဝင်စားမှုကြီးကြီးမားမားမရကြတဲ့သဘောမျိုးလေးဖြစ်ပါတယ်။အရေးထွက်အားဖြစ်တော်လကောင်တက်ရောက်မှုအားဖြစ်တော်လကောင်များပြားကြီးမားတဲ့အဖြစ်ပြက်တွေကဥပဒေမဲ့တပ်ဖြတ်ခြင်း extrajudicial killing ဥပဒေမဲ့တပ်ဖြတ်ခြင်းတွေဖြစ်ပါတယ်။စစ်စင်ရေးဂိတ်တွေမှာရက်မပီးလို့ပြစ်တက်ခံရတာမျိုးစစ်မေးရင်နှိပ်စက်တပ်ဖြတ်ခံရပြီးတော့တည်ဆုံးတာမျိုးတွေကမြန်မာနိုင်ငံမှာနေစဉ်လို့လို့ဖြစ်ပြနေတာပါ။လနကံပြိပကဖြစ်ပွားနေတဲ့ဒေသတွေမှာဒါမှမဟုတ်ပဲမြို့ကြီးတွေဖြစ်တဲ့ရန်ကုန်မန္တလေးလိုမျိုးမြို့ကြီးတွေမှာပါဖြစ်ပွားနေတာဖြစ်ပါတယ်။အခုလိုတည်တံ့စီရင်ခြင်းကြိုးပီးခြင်းကိစ္စရက်တွေကအာယုံစိုက်ခံရထိတ်တန့်သတင်းကောင်းစည်းတွေဖြစ်ပြီးမြင့်
ဥပဒေမဲ့တက်ဖြတ်ခြင်းဖြစ်ရက်တွေကနေစဉ်လိုလိုဖြစ်ပျက်နေကြအဖြစ်ပြက်သဖွယ်မယူဆပဲနဲ့အရေးတကြီးကိစ္စတစ်ရက်အဖြစ်မှတ်ယူကြဖို့လဲအရေးကြီးတာထောက်ပြလိုက်ရပါတယ်ခင်ဗျာ။